အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ဖတ်ပြပေးမှာကတော့ဆရာမြတ်တန်းတင့်ရေးသားတဲ့မာယာဘုံဆိုတဲ့ဝတ္ထုရဲ့အပိုင်း7ကိုဖတ်ပြပေးမှာဖြစ်ပါတယ်အားလုံးပဲနားဆင်ပေးကြပါအောင်ခင်ဗျာမာယာဘုံအပိုင်း7ခံပတ်ကြီးဂိတ်ရောက်တော့ကားပေါ်ကလူတွေတခါဆင်းရပြန်သည်ဂိတ်တွေရောက်တိုင်းရောက်တိုင်းဆင်းရသည်လက်မှတ်တို့ရသည်ဒီစကန်ပြီးတော့မရှိတော့ပါဘူးကွယ်တမှုကိုရောက်ပါပြီစကန်တိုင်းဆင်း၍အစ်စ်စေးခံရသဖြင့်ကိုမြင့်စိတ်ပြည့်နေသည်သူတို့ကတော့ဘာမျှအပန်းကြီးပုံမရအေးအေးလူလူပျော်ပွဲစွာထွက်လာသလိုဟုပင်ထင်ရသည်ကားပြန်ထွက်တော့တချင်းတကျော်ကျော်ဆိုးလာကြသည်ခံဘက်ကြီးကထွက်လာတော့ပေတရာလန်းမြေနီတွေအောက်မှတံများပေါက်ကြီးတွေကတရာဇေးပြားကြီးတွေတစွန်းတစပေါ်နေသည်တံပြားပေါက်ကြီးတွေကမြို့ကအိမ်များတွင်ဝင်းထရန်ကာသည့်တံပြားပေါက်ကြီးတွေဖြစ်သည်တချို့တူဖို့ယူထားကြသဖြင့်လမ်းတွေပြက်နေသည်အဲ့ဒါစစ်အတွင်းကလမ်းခင်းထားခဲ့တာပေါ့ခုတော့အနီးအနားကလူတွေကဓာတ်တွေကိုပြန်ဖို့ယူနေကြတယ်အနားကလူကြီးတယောက်ကပြောပြနေသည်လူတွေငပိတိတ်ငချင်တိတ်တင်းလာသည့်ဘတ်စကားသည်ပေတရာလမ်းမကြီးမှညာဘက်သို့ချိုးကွေ့ဝင်လိုက်သည်ရှင်နာမှာနေချကူးတဲ့တရားရှိတယ်မချစ်မေကလက်ညှိုးထိုးပြသည်တရားထိတ်ကိုလှမ်းမြင်နေရသည်တရားတဝက်ကိုဆေးဖြူတုတ်ထားသည်ဆေးဖြူတုတ်သည့်နေရာမှာနေချဖြစ်သည်ကိုပြင်းကနာမည်ကြီးလာသောတမူးမျိုးကလေးကိုမော်တော်ကားပေါ်မှလှမ်းချသည်ပေတရာလမ်းမကြီးအောက်ခက်ပြေပြေလျှောသောဂျိုင်ဝဲနှင့်ရောက်နေသည်ဖြင့်မြုပ်ကလေးကိုစီး၍မြင်ရသည်မြေသားနေနေခင်တန်းစိမ့်စိမ့်တောင်တန်းညိုညိုဖြူပြပြနောက်ခံတွင်တမူးမြုပ်ကလေးသည်ပကြီကားတစ်ချက်လိုလှနေသည်ဘတ်စကားကဈေးနာတွင်ရက်သည်ဈေးကနက်နက်ဈေးဖြစ်၍တိတ်မစီတော့တို့ရာတွင်ဈေးဆိုင်ကျိုးကျဲကတော့ဖွင့်ထားစေဖြစ်သည်အဲ့ဒါဟိုဘက်ကလာတဲ့ကတဲ့တွေပေါ်၏မချစ်မေကကွင်းပြင်ထဲတွင်ခတ်တုတ်တုတ်ဖြတ်နေကြသူများကိုပြသည်ကိုမြင်ရောအေးမပါမချစ်မေပြရစီတို့မျက်စိရောက်သွားကြသည်ဈေးနောက်ဖက်ကွင်းပြင်ကြီးထဲတွင်တောင်းကိုစီရွက်ထားကြသည့်မိမများတောင်းများကိုထမ်းထားသည့်ယောက်ျားများသည်ကွင်းပြင်နောက်ဖက်ကတော်တန်းညိုညိုစီတို့ခတ်တုတ်တုတ်သွားနေကြသည်အမျိုးသမီးများကကတဲ့ဆောင်ဟုခေါ်သည့်နီရဲရဲဆောင်များကိုကြောတွင်ပတ်ထားကြသည်အချို့ကလယ်တွင်ရစ်ထားကြသည်ယူနီဖောင်းဝတ်ထားသည့်အကောက်ရရှိကလေးတစ်ယောက်ကကျက်မောင်းသည့်ဟန်လက်နှစ်ဖက်ကိုမမြောက်ရင်းတဟေးဟေးဩနေသည်အခြားရရှိတစ်ယောက်ကခေါင်းရမ်းရင်းအကောက်ယုံစကန်းချရာတစ်သားတဲတန်းလျားလေးကိုပြန်လျှောက်လာနေသည်ဟိုကတဲ့တွေဈေးရောင်းဈေးဝယ်လာကြတာပေါ့ေမနေ့လင်းရင်တောင်ကလေးတွေနဲ့ဟိုဘက်ကပစ္စည်းလာရောင်းညနေကျတော့ဒီဘက်ကပေတို့ဆန်တို့စားတို့ဟင်းဒီဟင်းရွက်တို့ဘာတို့ပြန်ဝယ်ကြကိုမြင့်အဖို့တော့အထူးစန်းတွေကြီးဖြစ်နေသည်အကောက်ဌာနတို့ဘာတို့ဟာမဖမ်းဘူးလားမက်ချမေကညနာမဲလိုက်သည်ဖမ်းလို့ရမလားတဲ့ကွယ်ဒီဘက်ဟိုဘက်ကူးဖို့ကတော်လန်းတွေအများကြီးရှိတာဟိုနောက်ဖက်နားမှာချောင်းကလေးတစ်ချောင်းရှိတယ်မဟူရချောင်းနဲ့အဲ့ဒီချောင်းလေးကြော်လိုက်ရင်ဟိုဘက်ရောက်သွားတာပဲအစိုးရကပိတ်နိုင်ရင်တလန်းနှစ်လန်းပဲပိတ်နိုင်မှာပေါ့အခုဟာကလမ်းပေါင်း100လောက်ရှိတယ်မြေကြီးရှိရင်လမ်းရှိတာပေါ့တတိုင်းကြီးကားထားတာမှမဟုတ်ပဲတခါတလေများအကောက်ဌာနကလူတွေကမောင်ခိုရီရဲ့အထုပ်ကိုတောင်တည့်ရနဲ့ထမ်းပေးလိုက်ရသေးတယ်တကယ်မချစ်မေကသူ့စကားကိုသဘောကျ၍ရယ်သည်ရဲရင်လည်းပြောနေသည်နှွေနှောင်းသည့်တိုင်နှင်းမုံတို့ကမပြေတတ်သည်နှင်းမုံမပြေသောကပေါ်ချိုင်ဝမ်း၏နှွေညများကပြာလဲ့နေသည်တောင်ခိုးနှင်းမုံနှင့်လာရောင်တို့ကိုရက်ဖောက်လိုက်သည့်၌ကပေါ်ချိုင်ဝမ်းကညာချမ်းသည်ငွေရောင်ရည်ရောနေသည့်မိုင်းပြပြညာချမ်းဖြစ်နေသည်သူတို့တွေထွက်လာတော့တော်တော်မှောင်နေပြီဒီနေ့ညကနောက်ဆုံးအခေါက်တွင်ဖြစ်သည်တမူးရောက်ပြီးသူတို့မဟူရချောင်းဘက်သို့နေတိုင်းကူးကြသည်အထွက်ကကိစ္စမရှိ
နေ့လယ်နေခင်းမှာပင်တောတွေကထွက်သွား၍ရသည်တို့ရာတွင်ဒီဘက်ပြန်ကူသောပစ္စည်းတွေပါလာသဖြင့်နေခင်းကြောင်တောင်ကြီးပြန်ကူ၍မရမောင်ရီရီတွင်ပြန်ကူမှအဆင်ပြေသည်သို့မဟုတ်လူရောပစ္စည်းတွေရောအကုန်လုံးမိနိုင်သည်ထို့ကြောင့်နံနက်ပိုင်းတွင်တစ်ဖက်ကမ်းသို့ကူကာတစ်နေ့လုံးပစ္စည်းဝယ်ပြီးညချမှပြန်ကူကြရသည်အိမတို့တစ်ဖက်ကမ်းသို့ကူသည်မှာ၄ကောက်ရှိသွားပြီ၄ကောက်ဆိုတော့၄ရက်ရှိပြီလိုချင်သည့်ပစ္စည်းတွေလည်းရပြီစာရီရှန်သာဝိုင်ဇအိန္ဒိယပါတိတ်ချနောင်ဇအယခင်ဒတ်ဆိုစေစက်ပစ္စည်းဖဲဒုတ်စပိန်စပုတ်တန်စသည့်ပစ္စည်းများဖြစ်သည်အချီလုံးတို့ဆက်ကောင်းတို့လည်းပါသည်ဒီနေ့တော့နောက်ဆုံးခေါက်ဖြစ်သည်တစ်ဖက်လမ်းကအခုတော့9နာရီထိုးနေပြီလမ်းကအဆောင်ချက်တွေတိုးချထားသဖြင့်ခါတိုင်းလမ်းကသွား၍မရဒီနေ့ညပြန်ရမည့်လမ်းကနည်းနည်းလှန်သည်တောလမ်းအတိုင်းချောင်းအောက်ကိုဆုံရမည်အချို့ကလည်းတောလမ်းအတိုင်းချောင်းညာသို့ဆုံကြသည်လူပြတ်သည့်နေရာတွင်ချောင်းကိုဖြတ်ရမည်ချောင်းကိုဖြတ်၍တောလမ်းအတိုင်းပြန်ဆန်ကားတမူးသို့သွားရမည်ထို့ကြောင့်ဒီနေ့ခရီးသည်ဝေသည်ပစ္စည်းတို့ကလည်းဆက်ပစ္စည်းတို့ဆက်ကောင်းတို့ပါလာသည့်အတွက်ခါတိုင်းနှင့်မတူလေသည်မဟုရာချောင်းချက်ရောက်တော့ည9နာရီထိုးတော်မည်မောင်ကလည်းမောင်လာပြီစောစောကကောင်းငင်တွင်တွဲလဲချိန်နေသည့်ဒဇင်ကွေးလပင်လျင်တောင်စွေနောက်ကွယ်မှပျောက်သွားပြီအနောက်ဘက်တောင်ကျောပေါ်တွင်တောင်ယာခုတ်၍မီးရှို့ထားသဖြင့်တော်မီတို့ကွက်ကြားလောင်းနေသည်ကိုမြင့်ကတဘိုးတွင်ရှို့၍အထုပ်နှစ်ထုပ်ကိုထန်သည်သူ့ထုပ်ထဲတွင်ဘာရီပါမှန်းတော့မသိမချစ်မေတို့ကခေါ်၍တဖက်ကမ်းအထိလိုက်ခဲ့သည်တဖက်ကမ်းရောက်၍ပစ္စည်းတွေဝယ်ပြီးသည့်အခါတွင်သူမထမ်းမဖြစ်အိမနှင့်မချစ်မေကိုယ်တိုင်နောက်ဆုံးခေါက်ဖြစ်၍တနင်တဘိုးကျွတ်လာခဲ့သည်ကျန်သည့်ပစ္စည်းများကိုသူမှမထမ်းလျင်မိသူများထမ်းနိုင်တော့မည်မဟုတ်လိုက်လာမိတော့လဲကိုမြင့်မနေတဲ့နှစ်ယောက်စလုံးကမိမသားကြီးဆိုတော့သူမနေနိုင်မနေရက်အာနာသည်ကိုချင်းစာသည်ထိမ့်သိမ့်ခံရဘဝကလွတ်စာတော့ကအလုတ်လိုက်ရှာစဉ်ဆန်ဆက်တစ်ခုတွင်သူဝင်၍ဆန်အိတ်ထမ်းခဲ့ဘူးသည်ဒီတော့ကသူဆန်တဲအိတ်ကိုကောင်းကောင်းမထမ်းနိုင်ပခုံးကထမ်းနိုင်တော့လဲဒူးတွေကဝန်ပိုကိုမပိုးနိုင်ညွှတ်၍ကြသွားသည်အထူးသဖြင့်ကိုတော်အုပ်လေကားထစ်ကိုတက်တော့သူတူးကညွှတ်ကြသွားကအုတ်ခုံပေါ်တွင်လဲကြသွားသည်ဒီတုန်းကအလုသမားတွေကသူ့ကိုဝိုင်း၍လောင်ကြသည်နောက်ရောက်လာသည့်လူတစ်ကိုပညာပြခြင်းမုံရသည်ကိုမြင့်ရှက်လဲရှက်သည်ဒေါသလဲထွက်သည်ကိုချင်းမစာလောင်ရဲကြလေသည်ဟုဝန်းနေသည်မောင်ကြီးစားဘဝမျိုးနဲ့ဆန်အိတ်ထမ်းစာလို့မရဘူးကွာတယောက်ကအော်သည်မောင်ကြီးစားဆိုသည်မှာသူတို့စကလုံးဖြစ်သည်အလုသမားချင်းအဆက်အသွယ်မဟုတ်ဘဲအထက်ကအမိန့်ဖြင့်အလုရလာသူကိုခေါ်ခြင်းဖြစ်သည်ကိုမြင့်ကဂိုဒေါင်တွင်သူ့အသည့်အလုသမားကောင်းတစ်ယောက်ရှိသဖြင့်သူ့ကျေးဇူးကြောင့်နေစားဆိုင်ထမ်းရသည်ဤသည်ကိုရည်ရွယ်၍မောင်ကြီးစားဟုသုံးလိုက်ခြင်းဖြစ်သည်ကျွန်တော်လုံနိုင်လို့ဆိုင်ထမ်းတာမဟုတ်ပါဘူးဗျာငါလို့ဘယ်လုံးမှမရနိုင်လုံးလို့ဆန်အိတ်ထမ်းစားတာပါ။ကိုမြင့်အတန်ကလိုက်နေသည်။သူ့ဘဝကိုပြန်ပြောသည့်အခါတွင်ကိုမြင့်အတန်ကလိုက်လဲနေသည်။ဒီတွင်အလုသမားများမျက်နှာထားပြောင်းသွားကာသူ့အနာသို့ဝိုင်းရန်လာကြသည်။သူတို့လောင်ပြောင်မိသည့်အတွက်စိတ်မကောင်းဖြစ်မိသည့်ဟန်သည်သူတို့မျက်နှာထားများပေါ်တွင်အထင်သာပေါ်နေသည်။ဒီလိုဆိုငါညီမထမ်းပါနဲ့ကွာ။အကိုတို့ထမ်းပေးပါမယ်။ငါညီနေရွက်ရရင်ပြီးရောမဟုတ်လား။အကိုတို့လက်ဖက်ရည်လေးပါလေးတောက်ချင်တဲ့အခါသာဂျိုင်ကလေးနဲ့အပြင်ထွက်ဝဲပေးပါဟုတ်လား။သူတို့ကသူ့ကိုလောက်ခွင့်မပေးတော့သူတို့လက်ဖက်ရည်တောက်ချိန်တွင်သူတို့ပတ်စံဖြင့်အပြင်ထွက်လက်ဖက်ရည်ဝဲပေးရသည်၊ကွန်းရဝဲပေးရသည်။သူ့အလုတ်ကိုတယောက်တစ်လှည့်စီလှုပ်သွားပြီးသူ့ကိုနေရွက်ပေးကြသည်။တို့ရာတွင်ကိုမြင့်စိတ်မသက်သူ့လုပ်ကိုသူတို့ကဝိုင်းလုပ်ပေးရပြီးသူကနေထွက်ရနေသည့်အဖြစ်ကိုသူလက်မခံနိုင်သူတို့အတွက်လုပ်ပေးရသည်ကလည်းတစ်ဖက်ရည်ဝဲသည့်အလုတ်လောက်မျှသာရှိသဖြင့်ညှတသည်ဟုသူမထင်ထို့ကြောင့်ကိုမြင့်ဆက်ကိုတော်တို့နောက်ထပ်မသွားတော့
ตัวเลยไม่ตัวไหนเนาะตรงเลยยาเราใช้แทนที่แดนเพียงแปลงพยาพยาเกียดีสักครู่เอ็มอาร์โอเนี่ยไล่ลามีเนาะจะจบเปลี่ยนแทนนี่ยาเปลี่ยนมีแล้วตัวมารีก็ตัวกูเจนสานาเกบุตโลเอ็มอาร์โอก็เลยเปลี่ยนสานาดีตัวยาเรนภูมิติบาเมติเพียงมังโคตมาเชนีบีโลหูตุโกตุแตนยาชีเจนีกุมยังกาชิกาเนยช่องจะตุเซนดีมหุยาญาเรนมหุยาช่องกาเนมองดีเจปุยโนกาเลยเยชูมสินลาเมงกาเลยไลมสีปกติเนมองเนดีช่องเยกาเต็งดีตองจ่าเยพิเยเอมยาเนดีเจ้าตงจีมยาโกปุตไตซีเซนลาตะเพียงเยซีแตงกาลืนลืนตาดีโมรินรินอเชิงเปียนเปียนซีอยู่ก้านเปียชันแตติไดหน่วยรินช่องกะดุเซลောက်ตาชีทะဖြင့်နေရာမွေဖြတ်ကူး၍ရာသည်သူတို့ကူးသည့်နေရာကအကောက်စိတ်တရားအောက်ဖက်၄-၅မိုင်လောက်ကွာမည်ဟုကိုမြင့်ခံမှန်သည်သူကချောင်းထဲကကြောက်တုံးကြီးများကိုကြွေ၍ချောင်းကိုဖြတ်စဉ်ရှေ့ဘက်စီကလူတန်ကြားသဖြင့်တန့်သွားသည်အတန်ကကန်းစက်မှပေါ်လာခြင်းဖြစ်သည်ကင်းတွင်နှင့်တွေ့သည်လောမဆိုနိုင်ကင်းနှင့်တွေ့ကပစ္စည်းပါယုံမြမကလူပါဖန်ခံရမည်ထို့ကြောင့်ကိုမြင့်ကရှေ့သို့ဆက်မသွားဘဲတန့်နေသည်သူကရှေ့ကရက်တော့နောက်ကအထုပ်တွေကိုစီရွက်၍လိုက်လာကြသည်အေးမနှင့်မတ်ချမေတို့ကလည်းရက်လိုက်ကြသည်ဘာလဲဘာဖြစ်လို့လဲကိုသူတို့နှစ်ယောက်စလုံးကတပြိုင်နက်တည်းမေးကြသည်လူသင်ကြားတယ်ထင်တယ်ကိုမြင့်ကအတန်ကြာရစီတို့ညွန်ပြသည်သုံးယောက်သားနားဆွင့်ကြည့်တော့တစ်ဖက်ကန်းတောအုပ်စီမှလူတန်တွေတက်တက်ကြာရသည်တစ်ခါတစ်ခါတွင်တစ်ပင်တွေခြုံတွေကြားမှမိအောင်တလက်လက်ကိုမြင်ရသည်လက်နှိပ်တမီးရောင်များသည်ဝင်းကနေလက်၍ပျောက်သွားကြသည်တနေရာမှဝင်းကနေပေါ်လာပြန်သည်ကင်းတွေများလားမသိဘူးကိုမြင့်မတ်ချမေကိုလှမ်းမိသည်အော်ဒီနေရာမှာအထန်းတွေနားတဲ့စကန်တစ်ခုရှိတယ်။အဲ့ဒီစကန်ဖြစ်လိမ့်မယ်။ကိစ္စမရှိပါဘူးဆက်သွားပါ။ကိုမြင့်ကချောင်းထဲကကြောက်တုံးကြီးတွေကိုကြိတ်ပတ်ပြီးကမ်းပေါ်သို့တက်သည်။အိမနဲ့မချင်မေကလည်းနောက်မှလိုက်လာကြသည်။ကမ်းပေါ်ရောက်တော့လူသွားလမ်းကလေးကိုတွေ့ရသည်။ကျွန်တော်တို့စကန်ကဒီလမ်းအတိုင်းလိုက်ရမယ်နော်။ဟုတ်ရဲ့လား။မဟုရချောင်းဆက်ကတက်တော့ကန်းဆက်တွင်တော်လန်ကလေးတွေမွမွကျနေသည်အချို့ကဝဲဘက်ကိုဖြာထွက်သည်အချို့ကညာဘက်ကိုဦးတည်သည်အချို့ကရှေ့တက်တဲ့တော်ထဲသို့ဝင်သည်ညာဘက်ကလမ်းတိုင်သွားဟိဒိုတက်စကန်ကချောင်းဆက်နားမှာမဟုတ်လားမချစ်မေပြောသလိုညာဘက်လမ်းတိုင်လိုက်လာခဲ့သည်ကိုမြင့်ကရှေ့ကအေးမကအလဲမချစ်မေကနောက်ဆုံးသူတို့သုံးယောက်သည်တဖက်ကန်းကပြန်ကူးကြသူများတွင်နောက်ဆုံးဖြစ်မည်ထင်သည်ခါတိုင်းလမ်းမဟုတ်ပဲလမ်းတစ်ကသွားရသဖြင့်တော်တဲ့တွင်လမ်းမှခဲ့ကြသေးသည်ကျွမ်းပင်ပြိုတွေကြားတဲ့တွင်မောင်ခိုထန်းသမားများ၏စကန်ကလေးတစ်ခုတွေ့ရသည်ဒီလိုစကန်ကလေးများမှာတော်တဲ့တွင်ပြည်နေသည်ကိုအစုနှင့်ကိုဝိုင်းဖွဲ့နာကြသည်အချို့ကလည်းတောင်ယာတိတ်ကလေးများတွင်နေရာရသည်အချို့ကနေရာမရတပင်အောက်မြေကြီးပေါ်တွင်စကန်ချကြရသည်အိမာတို့ကတောင်ယာတဲကလေးတစ်လုံးတွင်နေရာရသည်ထိုက်တင်သလောက်အခကိုတော့တဲရှင်ကိုပေးရသည်လေးကောက်သွား၍ဝဲထားသည့်ပစ္စည်းများကိုလည်းဒီရာထဲမှပင်တင်ထားခဲ့ကြသည်ပစ္စည်းနည်းနည်းပါးပါးဆိုလျင်တော့မြို့ထဲထိဝင်ပြီးမြို့ထဲဂိတ်ကတင်၍ရသည်တို့ရာတွင်အိမာတို့ပစ္စည်းကနည်းနည်းများတော့မြို့ထဲဂိတ်ကတင်၍မရမနေ့စောစောထကတမူးမျိုးကိုကြွေပတ်ပြီးကာလန်မကထွက်ဆောင်ရမည်။လမ်းကစခန်းများတွင်မေးကြသည်။အချို့ကမိဖို့ပြီးချက်ပြုတ်နေကြသည်။အချို့ကအိယာကိုဖြန့်ကတုံးလုံးပက်လက်အမောဖြေနေကြသည်။အချို့ကဝိုင်းဖွဲ့၍ဖဲရိုက်ကြသည်။ဂျင်လှဲ့ကြသည်။ဂျင်ဝိုင်းဖဲဝိုင်းအရက်ဝိုင်းစုံနေသည်။အချို့အတွဲများကမှောင်ရိပ်ခိုကြသည်။သူတို့တတိုက်စကန်တွေနာကဖြတ်လာခဲ့ကြသည်နှစ်နာရီကျော်လောက်သွားမိတော့သူတို့စကန်ချရာတောင်ယာတဲကိုရောက်သည်သူတို့တဲတွင်သူတို့တတိုက်ကြီးတဲရသည်မဟုတ်အခြားဖွဲ့တွေကလည်းရှိသည်
အချို့ကတဲ့ရှိဘူးစင်အောက်မှာနေရာယူထားကြသည်အချို့ကတဲ့ကောင်းရင်အချို့ကတဲ့နောက်ဖေးတချို့ကတဲ့ချေရင်အိမာတို့ကဦးဆုံးရောက်သူဖြစ်၍တဲဘော်ကထရန်ကားထသည့်အခန်းကလေးတစ်ခန်းရသည်ဒီခန်းကလေးထဲမှာ၃ယောက်ကြက်ကြက်တဲတဲအိပ်ရသည်အိပ်ရလိပ်တလိပ်စာတနေ့၅ချက်ပေးရသည်စခန်းအပြင်တွင်လည်းလူတွေပြည့်နေသည်အချို့ကတယောက်ထဲသမားအချို့ကနှစ်ယောက်တချို့ကဇုံတွဲတွေကိုမြင့်စိတ်ထဲတွင်ဒီလိုရှုခင်းမျိုးကိုတွေ့ရလိမ့်မည်ဟုနည်းနည်းမျှမမျှော်လင့်ခဲ့ညဝရီဘက်မြိတ်ဖက်မောင်ခိုတော်လန်များတော်စခန်းများအကြောင်းကိုသူတဲ့တဲ့ကြားပူသည်ဒီတုန်းကစခန်းဆိုသည်မှာကြီးကြီးကျယ်ကျယ်ဈေးဆိုင်ကနားတွေနဲ့ရှိမည်ဟုသူထင်ခဲ့သည်ဒီဘက်မှာတော့ဒီလိုမခံနာမောင်ခိုစခန်းများသည်တောထဲမှာသာရှိကြသည်အရေကောင်းရာရေနီးရာရေကင်းသားရာနေရာတွင်စတဲချကြသည်ခန္ဓာဘေးဆိုသည့်စခန်းတွင်ပင်တောင်ရာတဲကလေးတစ်လုံးနှလုံးသာရှိသည်ဒီစခန်းသို့လာကြသူများမှာအရင်နီးသိမ့်မကြီးပဲကိုယ့်ပစ္စည်းကိုထမ်းသူများအထံငှားလိုက်သူများသာများသည်အရင်နီးကြီးသူအလုတ်ကြီးအကန်ကြီးလှုပ်သူတို့ကမူဒီစခန်းသို့မလာကြသူတို့ပစ္စည်းကလက်ဆွဲတစ်လုံးလောက်နှင့်ကိစ္စပြည့်သည့်ပစ္စည်းမျိုးတွေဖြစ်သည်မြို့ပြင်တွင်ညမိတ်တမူးမြို့ထဲသို့ပြန်အိတ်ကြသည်တမူးမြို့ထဲတွင်အိတ်မဖြစ်သည့်ကားမျိုးကြုံမှတောစခန်းတွင်အိတ်ကြသည်သူတို့ရောက်တော့တဲရှိဘူးစင်အောက်တွင်ဖဲဝိုင်းတဝိုင်းဖြစ်နေသည်နောက်ကျလာကြည်လားဗျသူတို့ထဲကတယောက်ကစီမေသည်နောက်ကျဆိုတောထဲမျက်စိလဲနေလို့ရှင်ရေလန့်ကိုမနှဲ့ရှာယူရတယ်မချစ်မေကတဲဘော်တို့တောက်လျှောက်တက်ပြီးပစ္စည်းတွေကိုတိမ်သည်ထိုနေ့ညချက်ပြုတ်မစားနိုင်တော့တစ်ဖက်ကမ်းကဝဲလာသည့်ဓာတ်ပေါက်ထမင်းကိုတယောက်တထုပ်စားပြစ်လိုက်ကြသည်ငါမောင်လဲအမကြီးတို့အတွက်ပင်မလှပြီနော်တစ်ချောင်မှအလုပ်မရရင်လဲဒီဘက်လာပြီးအထန်းလေးပါလေးလောက်ပါလားကွအထန်းကမင်းအလုပ်သမားကတည်းစီတာပေါ့ကိုထမ်းရင်ထမ်းနိုင်သလောက်ရတယ်မမချစ်မေကအကိုအကြောင်းမသိသေးဘဲကိုအကိုကမောင်ခိုအလုပ်ကိုမလုပ်ချင်ဘူးတဲ့မမချစ်မေရဲ့အမလေးအမကြီးတို့မောင်ခိုလှုပ်လာတာဘိန်းဖြူလည်းမဟုတ်ဘူးရွှေချောင်းလည်းမဟုတ်ဘူးကွယ်အဝတ်ထည်ကလေးပါလေနည်းနည်းပါးပါးဒီလောက်ကတော့မောင်ခိုတာကတော့မောင်ခိုတာပေါ့မမချစ်မေရဲ့အိမကဝင်ပြောသည်အမေဒါမျိုးမောင်ခိုတာကတော့မပြောပါတော့ပါဘူးအေးကဲညီကိုငါမေးမယ်ညီဝတ်ထားတဲ့အဝတ်တွေဟာမောင်ခိုဈေးကအဝတ်တွေမဟုတ်ဘူးလားအိမကရဲနေသည်မောင်ခိုမြင့်ဝတ်ထားတဲ့အဝတ်တွေကရောမောင်ခိုကရတဲ့အဝတ်တွေမဟုတ်လို့ဘာလဲဒီမှာရှင်အိမညီကပါကိုမြင့်စကားကိုတန်ယောင်လိုက်မနေနဲ့ဒီနေ့လူတိုင်းကိုပေါ်မှာလိုက်ကြည့်မောင်ခိုနဲ့กินတယ်ဆိုတော့ငါပါလာရိုက်ဘသူများမောင်ခိုနဲ့กินလို့တော့ဆင်းရဲသားလည်းမกินဘူးတတိလည်းမกินဘူးအရာရှိကြီးတွေလည်းမกินဘူးသူတို့ကတားတောင်းဆိုသည်မဟုတ်ဘူးလားမောင်ကိုမြင့်မင်းဝတ်ထားတဲ့တချွန်အင်ကြီးနဲ့ပခုတ်ကူရောလုံကြီးကတော့မောင်ကိုဈေးကမဟုတ်လို့ဘယ်ကလာတာလဲမချစ်မေကကိုမြင့်ဘက်သို့ပါလှည့်လာသည်လူတွေကမောင်ကိုမကောင်းဘူးမောင်ကိုသာဘာဖြစ်တလေညာဖြစ်တလေနဲ့သာပြောနေကြတာသူတို့ကိုယ်တိုင်မောင်ကိုလှုပ်ပြီးမောင်ခိုကပစ္စည်းနဲ့စားနေကြတာဝတ်နေကြတာတော့ဘာမှမပြောဘူးဒီထဲနေလဲပါတာပဲပွင့်ပွင့်လင်းလင်းပြောတတ်သည့်မချစ်မေအကြောင်းကိုသိနေသဖြင့်ကိုမြင့်ကဈေးပြင်းလိတ်ကိုခဲ၍ပြုံးနေသည်သူပြောသည့်စကားကလည်းငြင်း၍မရသူကိုယ်ပေါ်ကအင်ကြီးနဲ့လုံကြီးသည်မောင်ခိုဈေးမှဝယ်ခဲ့ရသည်မဟုတ်လောဒါကတော့အမကြီးရဲ့မကောင်းလို့မကောင်းဘူးလို့ပြောတာကတခြားဆိုင်ရာကမရလို့မောင်ခိုဈေးကဝယ်စားရတာဝယ်ဝတ်ရတာတခြားပေါ့မောင်ခိုကိုအားပေးခြင်းလို့အားပေးကြရတာမှမဟုတ်ပဲမချစ်မေကညခုံးနှစ်ဖက်ကိုပင့်ကကိုမြင့်ကိုအလံတကြားကြည့်သည်ဖျောင်းနိုင်မေးရောင်၌သူ့မျက်နှာတဝက်လင်းကတဝက်မောင်းနေသည်ဩမောင်ခိုတွေကရောမောင်ခိုကိုလှုပ်ခြင်းလို့လှုပ်ကြတဲ့ပေါ့ဒါပေါ့အမကြီးရဲ့ချမ်းသာခြင်းတော့ဖြက်လန်းရှာကြတာပေါ့ဖြက်လန်းဆိုတာတို့တယ်လိုရာခီးကိုမြန်မြန်ရောက်တယ်
ဒီမှာမောင်ကိုမြင့်ချမ်းသာခြင်းလို့မောင်ခိုလောက်တဲ့လူတွေမရှိဘူးလို့အမကြီးမငင်းပါဘူးရှိပါတယ်ဒါပေမဲ့အမကြီးတို့ကတော့ချမ်းသာခြင်းလုံးလို့လုပ်နေတာမဟုတ်ဘူးရှိတဲ့အခြေအနေကလေးပြတ်မသွားအောင်လုပ်နေရတာအစစရာရာကုန်စည်နှုန်းတွေကြီးတော့အရင်တုန်းကလိုဈေးထဲမှာထိုင်ပြီးသမရိုးကျနည်းနဲ့ရောင်းနေရင်ရှိတဲ့အထုပ်ကလေးဖြည့်ဆ่าနေရတာနဲ့ကုန်ပါမချမ်းသာခြင်းတွေရှိတာကလေးအပေါ်မခံနိုင်ဘူးမုံရွာဈေးထဲမှာအမကြီးဈေးရောက်လာတာအနှစ်20ကျော်ပြီအမျက်ကလေးရသမျှမူးစုပဲစုအချုပ်ဆက်ကလေးတွေထောင်းဗော်လီလေးတွေချုပ်ပြီးတော့လိုက်ရောင်းတော့နည်းနည်းဟန်ကျလာတယ်ဟန်ကြကားရှိသည်ပိတ်တို့အချီတို့မရတော့အချုပ်ဆက်ကလေးတွေရောင်းပြစ်လိုက်ပြီးဈေးပြန်ရောင်းရအောင်ဒီတော့ရှိနေတဲ့ကုန်စည်နှုန်းနဲ့ကာမိအောင်အခုလိုမောင်ခိုလေးပါလေလောက်တာဟဲ့လောက်ချင်လုံးလို့လောက်ရတာမဟုတ်ဘူးမချစ်မေကဈေးပေါ်လိတ်ကိုကောက်ပါသည်အမလေးမမချစ်မေရဲ့အိမတို့ညီဖို့များချမ်းပါအောင်မမချစ်မေမောင်ခိုလောက်တာခါတိုင်းလိုဈေးရောက်မကောင်းလို့ကုန်စည်နှုန်းတွေကြောင့်စားစရိတ်ကာမိအောင်လို့ရှိတဲ့ပစ္စည်းကလေးရော့မသွားအောင်လို့တဲ့ဟုတ်လားဒါပေါ့အေဒါတော့လွန်တာပေါ့အိမတို့လိုမရှိလို့လှုပ်စားရတဲ့လူကြတော့ဘယ်နဲ့လုံမလဲအဲ့ဒါပြောတာပေါ့အေညီလူမောင်ကိုမြင့်ကိုပြန်ပြောလိုက်စမ်းပါထမင်းလေးတစ်လှုပ်စားဖို့လှုပ်တာလို့လှုပ်ချင်လို့လှုပ်ရတာမဟုတ်ဘူးလို့ကိုမြင့်ဘာမှပြန်မပြောမချစ်မေဘက်ကကြည့်တော့လဲသူနီးနှင်သူမှန်သည်အိမတို့လိုကြတော့လဲဒီလုံမှမလုပ်လျင်တခြားဘာမျှလုပ်เสียရှိဟန်မတူသူကိုယ်တိုင်ပင်လျင်ဘာလုပ်เสียရှိသနည်းသုံးနှစ်တော့တွင်ညီသည့်အလုပ်ကိုမျှမယ်မယ်ရရမလုပ်နိုင်ခဲ့လုပ်ခွင့်မကြုံခဲ့မဟူရာချောင်းဘက်မှရေစီးတံကိုတတွင်တွင်ကြားနေရသည်ဖဲဝိုင်းမှစကားတံများအရက်ဝိုင်းမှစကားတံများကြောင့်သူတို့စခန်းသည်တောလေတွင်ရောက်နေသည်မထင်ရခဏကြာတော့မချစ်မေထံမှဟောက်တံပေါ်လာသည်ခန္ဓာကိုယ်ကြီးဝါသလောက်အိပ်ပျော်လွယ်သောမချစ်မေကိုကြည့်၍ကိုမြင့်အံ့ဩရသည်အကိုအိမကခေါ်သည်ကိုမြင့်ကပြန်မထူပဲအိမဘက်သို့လှည့်ကြည့်သည်အိမကအိယာကိုဖြန့်ခင်ကတစ်စောင်းလှည့်နေသည်မိတ်သေးဘူးလားညောင်းရင်လှည့်ပါလားအိတ်မပြောပါဘူးကွာခေါင်းရင်းကရောခြေရင်းကရောဒီလောက်ဆူးနေတာဘယ်အိတ်နိုင်မှာမလဲအပြင်ထွက်ထိုင်မလားလို့အိမ်ထဲကအိုက်ဆက်ဆက်နဲ့ညှီစီစီကြီးကောင်းတာပဲအိမလေလိုက်မယ်လေကိုမြင့်ကတွေးသွားသည်အိမနဲ့အတူဆင်းရှောက်၍ကောင်းမကောင်းမမြည်လို့ဟုသတိရလိုက်သည်တို့ရာတွင်ဘာမှမပြောမီအိမကရှေ့ကဆင်းနှင်နေပြီသူတို့နှစ်ယောက်ဆင်းလာတော့ဘူးစင်အောင်မှဖဲဝိုင်းကလူများကလှည့်ကြည့်သည်ကိုမြင့်ကမျက်နှာပူသလိုရှိတော်လဲအိမကတော့ရိုးနေပုံရသည်နှစ်ယောက်သာမဟူရာချောင်းကပါသို့ရှောက်ခဲ့ကြသည်တိုင်မင်းထားခြင်းမဟုတ်သူတို့ခြေထောက်များကအလိုလိုချောင်းဘက်သို့လှည့်မိပြီးသားဖြစ်နေကြသည်။"အော်အကိုပြောရအောင်မယ်။"ကိုမြင့်ကမဟူရချောင်းချက်ကကြောက်တုံးကြီးတုံးပေါ်တွင်ထိုင်သည်ဖြင့်အိမ်မှလည်းအနည်းရှိကြောက်တုံးတုံးပေါ်တွင်ဝင်ထိုင်လိုက်သည်။မမချစ်မေကသူနဲ့အတူလှုပ်လှုပ်ဖို့ပြော့ပေးပါလားလို့အိမ်မကိုပြောနေတယ်။ဘာ?ကိုမြင့်ကအိမကိုအလန့်တကြားလှန့်ကြည့်သည်အိမကသူ့အမူအရာကိုကြည့်၍တစ်ချက်ရေလိုက်သည်သူကအရင်နှီးထုတ်ပေးပြီးအကိုကမုံရွာနဲ့တမူးကိုပစ္စည်းအသေးဖို့လုပ်ပေးစေခြင်းနဲ့တဲ့ကိုမြင့်ကပြုံသည်ရိုးလာပါသည်ဟုသူထင်ခဲ့သောအိမဒီပင်လျင်စင်ရိုင်းတကောင်ကိုကြုံတွင်တတ်နေပါပါကောအကိုစဉ်းစားပါဦးမယ်စဉ်းစားပါဦးမယ်လုံမနေနဲ့လေရှေ့ရှောက်မိုးကျတော့မယ်မိုးကျရင်မုံရကလေးဝလန်းကသွားလို့ရတော့မှာမဟုတ်ဘူးမိုးတွင်ဆိုရင်အယောင်းဝယ်ကရက်ထားရမှာမိုးမကျခင်အချိန်ကလေးလှုပ်ပြီးအလုပ်လုပ်ကြရတာမဟုတ်လားလုပ်မယ်ဆိုရင်လည်းတခါတည်းမုံရကိုလိုက်ခဲ့ပါတဲ့ကိုမြင့်ကခေါင်းကိုဖြင်းညင်းစွာရန်သည်မဖြစ်ပါဘူးအေးမရဲ့ဘာဖြစ်လို့အိမကကျောက်စရိတ်ခဲလေးတစ်လုံးကိုရေထဲသို့ပစ်ချလိုက်သည်ကျောက်စရိတ်ခဲကြတဲ့နှင့်ရေစီးတံသည်ရောထွေသွားသည်
အကိုပြောပြီးပြီထင်တယ်အေးမအကိုဟာမောင်ခိုအလုပ်ကိုလုပ်ချင်ရင်ဒီလောက်ဝေးဝေးလန်လန်ခီးကိုမလာဘူးမန္တလေးတဝိုက်တောင်ကြီးတဝိုက်မှာအကျောင်းဝယ်လုပ်ငန်းတွေအများကြီးရှိတယ်ရွှေချောင်းချမလားကြောက်စိမ်းခိုးထုတ်မလားဒါတွေကိုအကိုကတခုမှမလုပ်ချင်ဘူးတခါတော့ကစိတ်ထွေထွေနဲ့ကြောက်စိမ်းလိုက်တူးမိခဲ့ဘူးတယ်ကိုကိုကိုသတိရတာနဲ့တပြိုင်နဲ့အကိုဆက်မတူတော့ဘူးပြန်လာခဲ့တယ်ဒါဖြင့်အကိုဘာလုပ်မှာလဲအဲ့ဒါကိုလည်းအကိုပြောပြပြီးထင်နေအေးမတစ်ချောင်းမိုင်းမှာအကိုတငယ်ချင်းရှိတယ်သူနဲ့အတူသွားလုပ်မယ်ထမင်းတစ်လုပ်တော့စားရလိမ့်မယ်လို့အကိုထင်တယ်ခုတောင်အကိုမလိုက်ချင်ဘူးဒါပေမဲ့မချစ်မေကိုအားနာရာရဲ့ရွှေဝင်းတို့ကအေးမကိုထပ်ပြီးစော်ကားမှဆိုးရာရဲ့ပြီးတော့အေးမကိုအေးမကကိုမြင့်ကိုမော်ကြည့်သည်တနာရာရဲ့ကိုမြင့်အတန်ကခက်တိုးတိုးထွက်လာပြီးသူ့လက်တစ်ဖက်ကအေးမပခုံးကိုပွေလိုက်သည်အေးမကလည်းကိုကိုရှော့ချကခေါင်းကိုသူ့ပခုံးပေါ်တွင်မိထားလိုက်သည်တနာရာရဲ့ဟုတ်လားအေးမအတန်ကအလိုလိုနှဲ့နေသည်ညင်ပြောင်းနေသည်သူတို့နှစ်ဦးပါးများကကက်လျက်သားဖြစ်သွားကြသည်အကိုအိမကတိုးတိတ်ညင်သာစွာခေါ်သည်ကိုမြင့်ကမဟူရညာထဲတွင်ဝင်းပနေသောအိမမျက်နှာကိုငုံကြည့်သည်ဟုတ်သည်အိမ၏မျက်နှာသည်အမောင်ထဲတွင်ဝင်းပနေသည်မဟူရကောင်းငင်ကငွေကြေးပွင့်များကသူ့မဟူရမျက်လုံးများထဲတွင်ရှွန့်လဲ့နေကြသည်နားဆင်ပေးခဲ့ကြတဲ့တူတယောက်ချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။နောက်လာမယ့်အပိုင်း၁၂ကိုလည်းစောင့်မျှော်နားဆင်ပေးကြပါအောင်ခင်ဗျာ။